မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့စက်တင်ဘာလ15ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်သတင်းကတော့ထိုင်းနိုင်ငံကိုအလုပ်သမားများပို့ဆောင်နေတဲ့အောင်ပြည့်ပြည်ပအလုပ်ကိုင် agency အောင်ပြည့် service company ကမြန်မာအလုပ်သမားများထံကိုတွားရောက်ပြီးတော့စစ်ကောင်စီရဲ့ညွှန်ကြားချက်အတိုင်းလစာရဲ့25ရာခိုင်နှုန်းကိုပြည်တွင်းကိုပြန်လွှဲပေးကြရန်တွားရောက်ပြီးတော့ဖိအားပေးနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ထိုင်းနိုင်ငံချွန်ဘူရီမြို့မှာရှိတဲ့ Spring Creek Cabinetry Company ရဲ့စက်ရုံအလုပ်ရုံများကိုအောင်ပြည့်ပြည်ပအလုပ်ကိုင် agency က MOU စနစ်နဲ့မြန်မာအလုပ်သမားများကိုပို့ဆောင်ခဲ့တယ်လို့သိရပါတယ်။ပြည်ပအလုပ်ကိုင် agency ဝန်ဆောင်ကအဖြစ်နဲ့အောင်ပြည့် company ကအလုပ်သမားများထံကနေပြီးတော့တအုပ်ကိုငွေကျပ်43သိန်းတောင်းခံခဲ့တယ်လို့သိရပါတယ်။ဒါပေမဲ့ MOU စာချုပ်ထဲမှာတော့ဝန်ဆောင်ကအဖြစ်နဲ့ထိုင်းဘတ်9000နဲ့ညီမျှတဲ့မြန်မာငွေသားပေးဆောင်ရမှာဖြစ်ကြောင်းဖော်ပြထားပါတယ်။ဒါအပြင်အောင်ပြည့်ပြည်ပအလုပ်ကိုင် agency ကအောင်ဆန်းမုံနဲ့နိုင်ဝင်းဆိုသူတွေကမြန်မာအလုပ်သမားများထံကိုလာရောက်ပြီးတော့စစ်ကောင်စီရဲ့ညွှန်ကြားချက်အတိုင်းပြည်တွင်းကိုလစာ25ရာခိုင်နှုန်းလွှဲပေးရန်ထိုင်းနိုင်ငံအထိကိုလာရောက်ပြီးတော့ဖိအားပေးနေတယ်လို့သိရပါတယ်။အောင်ပြည့်ပြည်ပအလုပ်ကိုင် agency ကကျွန်တော်တို့ကိုလစာ25ရာခိုင်နှုန်းကိုပြည်တွင်းကိုပြန်လွှဲဖို့စစ်တပ်ခိုင်းတဲ့အတိုင်းလုပ်ကြဖို့လာပြီးတော့ဖိအားပေးနေတယ်။အပြောတစ်မျိုးအလုပ်တစ်မျိုးတွေလုပ်နေတဲ့ agency ပဲ agency ကဘတ်9000နဲ့ညီမျှတဲ့မြန်မာငွေလို့ပြောပြီးတော့တကယ်တမ်းကျတော့ agency က43သိန်းပေးရပါတယ်။အခန်းကကိုလည်းမလာခင်တုန်းကတော့4ယောက်တစ်ခန်းနေရမယ်လို့ပြောတယ်။အခန်းက free ရေကမီးကကို3လောက်ပေးရမယ်ပြောပြီးတော့ထိုင်းလဲရောက်ကိုအခန်းတွေစောက်လို့မပြီးသေးလို့ဆိုပြီးတော့တလားလောက်6ယောက်ပေါင်းပြီးတော့နေခိုင်းပါတယ်လို့အလုပ်သမားတို့ကရှင်းပြထားပါတယ်။ဒါအပြင်အလုပ်သမားများကိုစာချုပ်မချုပ်ခင်ကပြောဆိုထားသည်နဲ့စာချုပ်ချုပ်ပြီးတော့ပြောဆိုထားခြင်းများကွဲလွဲမှုများရှိနေတယ်လို့သိရပါတယ်။ထိုင်းနိုင်ငံကိုတွားရောက်ရမှာလဲလေရင်နဲ့ဆိုပါကလေရင်ကားကို agency နဲ့အလုပ်သမားတယောက်တစ်ဝက်စီပေးဆောင်ရန်ပြောဆိုထားတော့လဲအမှန်တကယ်မှာတော့အလုပ်သမားများကသာလေရင်ကားကိုအပြည့်ပေးခဲ့ရတယ်လို့သိရပါတယ်။ MOU စနစ်နဲ့အလုပ်လုပ်ရမှာလုပ်ငန်းခွင်မှာလဲအခွင့်အရေးတွေချိုးဖောက်ခံနေရတယ်လို့သိရပါတယ်။ MOU နဲ့လာလာချင်းအတူတူတခြားစက်ရုံကဝန်ထမ်းတွေကတနင်္ဂနွေနေ့ပိတ်ရက်ကလွဲလို့ခါကြီးရက်ကြီးပိတ်ရက်ကလွဲလို့တခြားရက်တွေကိုပိတ်ရင်85ရာခိုင်နှုန်းလောက်အားကရပါတယ်အခုကျွန်တော်တို့လာပြီးတော့လုပ်တဲ့ကုမ္ပဏီကပိတ်ရမဟုတ်ဘဲနဲ့အလုပ်ပိတ်တာတွေကို85ရာခိုင်နှုန်းမပေးပါဘူး MOU ပေမဲ့အလုပ်သမားအခွင့်အရေးတွေချိုးဖောက်ခံနေရပါတယ်လို့ထိုင်းရောက်မြန်မာအလုပ်သမားများကရှင်းပြထားပါတယ်အကြမ်းဖက်စစ်ကောင်စီကထိုင်းရောက်မြန်မာအလုပ်သမားများပြည်တွင်းကိုလစာ25ရာခိုင်နှုန်းပြန်လွှဲပေးရန်ပြည်တွင်းကိုလစာပြန်မလွှဲပေးခြင်းနဲ့အခုမဆောင်ခြင်းများကိုပြုလုပ်ပါကပြည်ပထွက်ခွင့်ပိတ်ပင်ခြင်းနိုင်ငံကူးလက်မှတ်ထုတ်မပေးခြင်း OWIC ကတ်ထုတ်မပေးခြင်းတို့နဲ့အရေးယူမှာဖြစ်တယ်လို့ထုတ်ပြန်ထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မကွေးတိုင်းပွင့်ဖြူမြို့နယ်မဲစလီကျေးရွာအနီးမှာပြစ်ခတ်ရှင်းလင်းခံလိုက်ရတဲ့ပြူစောတိအလောင်းကိုလာကောက်တဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်း2ခုကိုကြားဖြတ်တိုက်ခိုက်ရာစစ်သားနဲ့ပြူစောတိ9ဦးထပ်မံတေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စက်တင်ဘာလ10ရက်နေ့မနက်9:10မိနစ်အချိန်မှာပွင့်ဖြူမြို့နယ်လယ်မကျေးရွာကနေဆိုလာကုန်းဘက်ကိုစိုက်ကယ်နဲ့ထွက်လာတဲ့ပြူစောတိခေါင်းဆောင်ရာဇာကိုပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များကစစ်ဆေးမင်းမြန်ရန်တားဆီးတဲ့အချိန်မှာစိုက်ကယ်မရက်ပေးတဲ့အတွက်ကြောင့်ပြစ်ခတ်ဖမ်းဆီးရာကနေတေဆုံးသွားခဲ့ခြင်းဖြစ်တယ်လို့သိရပါတယ်အခုလိုမျိုးပြစ်ခတ်ခံရပြီးတော့တေဆုံးသွားတဲ့ပြူစောတိရာဇာရဲ့အလောင်းကိုကောက်ယူရန်အတွက်14မြို့နယ်ကံပြားကျေးရွာဘက်ကနေစစ်ကား3စီးနဲ့တက်လာတဲ့အင်အား60ခန့်ပါတဲ့စစ်ကြောင်းကိုမွန်းလွဲတနာရီအချိန်မှာစင်လူးရွာနဲ့မဲစလီရွာကြား9စင်ကုန်းအရောက်ပြည်သူ့ကာကွယ်ပူးပေါင်းတပ်ဖွဲ့ကအနီးကပ်ကြားဖြတ်တိုက်ခိုက်ခဲ့ရာရေမောင်းပြူစောတိတအုပ်တေဆုံးပြီး9ဦးဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်တိုက်ခိုက်ခံရပြီးတော့ဒဏ်ရာရတဲ့သူတွေကိုမွန်းလွဲ3နာရီအချိန်မှာစင်လူးရွာကနာရီကားတွေနဲ့ခောက်တော့ခောက်ပြန်တဲဆောင်သွားတယ်လို့သိရပါတယ်၎င်းတိုက်ခိုက်မှုကိုမင်းဘူးခရိုင်အမှတ်9တပ်ရင်းမင်းဘူးခရိုင်အမှတ်4တပ်ရင်းနဲ့ရေနတာ Youth Force LPDF တို့ကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်ပြူစောတိအလောင်းကိုစစ်ကြောင်း2ကြောင်းနဲ့လာကောက်တာစလင်းကံပြားဘက်ကလည်းလာတယ်ပွင့်ဖြူဝါတက်ဘက်ကလည်းလာတယ်အဲ့ဒီစစ်ကြောင်း2ကြောင်းကိုမဲစလီရောက်ခါနေနိုင်ဝက်လောက်ပဲချားပြီးတော့2နေရာမှာတိုက်ပွဲဖြစ်ခဲ့တာပါအဲ့ဒီတိုက်ပွဲ2ချိန်မှာစစ်ခွေး9ဦးထပ်ပြီးတော့တေးတယ်ပြူအလောင်းကိုမကောက်နိုင်လိုက်ဘူးအဲ့ဒါကြောင့်ရွာသူရွာသားတွေကပဲမဲစလီဆေးရုံကိုပို့လိုက်ရပါတယ်ကျွန်တော်တို့ရဲဘော်တွေအားလုံးဘေးကင်းပါတယ်လို့မင်းဘူးခရိုင်အမှတ်9တပ်ရင်းပွင့်ဖြူမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ကတာဝန်ရှိသူတို့ကပြောပြထားပါတယ်အလားတူပဲပွင့်ဖြူမြို့နယ်ဝါဆိုင်ပြိုးရေးတပ်ကစစ်ကား3စီးနဲ့ထွက်လာတဲ့စစ်ကြောင်းကိုမွန်းလွဲတနာရီမိနစ်30အရောက်မှာမကြီးစုကျေးရွာအနီးအရောက်ပြည်သူ့ကာကွယ်တပ်ဖွဲ့များက RPG လက်နက်ငယ်များနဲ့အနီးကကြားဖြတ်တိုက်ခိုက်ရာအကြမ်းဖက်စစ်သား2ဦးသာပြန်ပစ်နိုင်ပြီးတော့စစ်သား10ဦးထက်မနည်းသေဆုံးသွားတယ်လို့သိရပါတယ်ကားတစ်စီးလုံးနီးပါးဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်အခုလိုမျိုးတိုက်ခိုက်ခံရပြီးတော့သေဆုံးဒဏ်ရာရရှိတဲ့စစ်သားတွေရဲ့အလောင်းများကိုညနေ6:30မိနစ်အချိန်မှာလာရောက်ကောက်ယူသွားတယ်လို့သိရပါတယ်၎င်းတိုက်ခိုက်မှုကိုမင်းဘူးခရိုင်အမှတ်9တပ်ရင်းနဲ့ပွင့်ဖြူမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ပွင့်ဖြူပကဖတို့ကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များအထိကိမရှိဘဲနဲ့ပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ
ဆက်လက်ပြီးတော့တင်ဆက်ပေးရမယ်သတင်းကတော့မန္တလေးမြို့ပြည်ကြီးတကုံမြို့နယ်62လမ်း115လမ်းနဲ့116လမ်းကြားကနေအိမ်တအိမ်ကိုစီးနှင်းဝင်ရောက်ဓမြတိုက်လို့အဖမ်းခံရတဲ့အမျိုးသား9ဦးဟာပြည်သူ့စစ်အမည်ခံပြူစောတိအဖွဲ့ဝင်တွေဖြစ်ပြီးတော့အချင်းချင်းအမှုဆင်ပြီးတော့ဖမ်းဆီးခံရတာဖြစ်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စက်တင်ဘာလ17ရက်ည9နာရီခွဲအချိန်မှာမန္တလေးမြို့ပြည်ကြီးတကုံမြို့နယ်ဂါကြီးရပ်ကွက်62လမ်း115လမ်းနဲ့116လမ်းကြားမှာနေတဲ့ဦးရဲလင်းရွှေရဲ့နေအိမ်ကိုအော်ဖက်အမျိုးအစားအနက်ရောင်ကားနဲ့အမျိုးသား9ဦးရောက်ရှိလာပြီးတော့4ဦးကဓာတ်တွေတနက်တွေကင်ဆောင်ပြီးတော့ဦးရဲလင်းရွှေရဲ့သမီးဖြစ်သူ4နှစ်အရွယ်ကလေးငယ်ကိုရိုက်နှက်ပြီးတဲ့နောက်စူပါကတ်ဆိုင်ကယ်တစ်စီးနဲ့ထီးတလက်ကိုဖျက်ဆီးကဆူဇူကီအမျိုးအစားခဲရောင်ကားတစ်စီးနဲ့ iPhone XR လက်ကင်ဖုန်းတစ်လုံးတို့ကိုဓမြတိုက်ယူဆောင်ထွက်ပြေးသွားတယ်လို့ဆိုပါတယ်အဲ့ဒီဓမြမှုကိုပြည်ကြီးတကွန်မြို့မှာရဲစခန်းမှာရာဇသက်ကြီးပုံမှ395 323 4နှစ်ခွန်နဲ့အမှုဖွင့်ပြီးတော့ကျူးလွန်တဲ့သူတွေကိုဖမ်းဆီးနိုင်ရေးအတွက်စစ်ကောင်စီအုပ်စုကစုံစမ်းရမှာဓမြမှုဖြစ်ပြီးတော့နိုင်ပိုင်းအကြာမှာည10နာရီခွဲမှာပဲပြည်ကြီးတကွန်မြို့နယ်ငွေတော်ကြည်ကုန်းရပ်ကွက်68လမ်းနဲ့မင်္ဂလာလမ်းထောင်မှာကျူးလွန်တဲ့သူ9ဦးကိုတပ်တေကံပစ္စည်းနဲ့တကွဖမ်းမိတယ်လို့ MRTV နဲ့သတင်းစာအပါအဝင်စစ်ကောင်စီအုပ်စုရဲ့ဝါဒဖြန့် channel တွေကဖော်ပြထားပါတယ်ဖမ်းဆီးခံရတဲ့သူ9ဦးဟာမန္တလေးနန်းတွဲအခြေစိုက်အလဲပိုင်းတိုင်းစစ်ဌာနချုပ်လပခလက်အောက်ခံပြည်သူ့စစ်အမည်ခံပြူစောထီးတွေဖြစ်ပြီးတော့စစ်ကောင်စီအုပ်စုကတင်နန်းပေးလက်နက်ထုတ်ပေးထားတဲ့သူတွေဖြစ်ကအချင်းချင်းမကျေနပ်ချက်ကြောင့်အမှုဆင်ပြီးတော့ဖမ်းဆီးခဲ့ရတာလို့လပခတဲ့နေတဲ့စစ်ကောင်စီအုပ်စုကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့နေပြည်တော်မှာရေကြီးမှုကြောင့်လူ42ဦးသေဆုံးကြောင်းစစ်ကောင်စီကထုတ်ပြန်ပြောဆိုလိုက်တော့လဲအမှန်တကယ်သေဆုံးသူဟာအဲ့ဒီအရေးအတွက်ထက်ပုံမှန်များပြားနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စက်တင်ဘာလ15ရက်နေ့ထုတ်စစ်ကောင်စီရဲ့ဝါဒဖြန့်သတင်းစာများမှာနေပြည်တော်မှာစက်တင်ဘာလ17ရက်နေ့ညနေပိုင်းတက်ကုန်းမြို့နယ်ကနေတဆင့်စင်သေးချောင်းရီကျဆင်းမှုကြောင့်လက်ရှိအချိန်ထိကောက်ယူရရှိထားတဲ့စည်ရင်းစရာများအရာသေဆုံးသူ42ဦးရှိပြီးတော့အိမ်ပေါင်း33လုံးရေမျောခြင်းနေအိမ်နဲ့အဆောက်အုံ3891လုံးရေနစ်မြုပ်ခဲ့ကြောင်းဖော်ပြထားပါတယ်ရေဘေးကယ်ဆယ်ရေးနဲ့ကုညီလှုပ်ဆောင်နေတဲ့နေပြည်တော်အခြေစိုက် Pride အဖွဲ့ကတာဝန်ရှိသူတဦးကတော့နေပြည်တော်မှာရှိတဲ့မြို့နယ်10ခုထဲကမြို့နယ်9ခုမှာထိခိုက်ပျက်စီးမှုများကြုံတွေ့ခဲ့ရခြင်းဖြစ်ပြီးတော့လက်ရှိအချိန်ထိကိုအလောင်းပြန်မရဘဲပြန်လည်ရှာတွေ့ခြင်းမရှိဘဲနဲ့ပျောက်ဆုံးနေသူအများပြားလည်းရှိနေတယ်လို့ပြောဆိုထားပါတယ်ကျွန်တော်တို့သိတဲ့လောက်ကတော့သေဆုံးသူက42ဦးထဲတော့ပိုတယ်ဗျအလောင်းတွေ့တာကြီးပဲကောက်ရင်တော့42ဦးအလောင်းပြန်ရတာမျိုးကိုပြောတာထင်တယ်ပြောင်းနေတာတွေလည်းအများကြီးပဲကျွန်တော်တို့ပရိဟိတအဖွဲ့ကိုတင်အကြောင်းကြားပြီးတော့စရဲလာပေးထားတဲ့ပျောက်ဆုံးသူတွေ90လောက်ရှိတယ်အဲ့ဒါတွေကိုသေစီရဲမတွေ့ရင်တော့မပြောတတ်ဘူးရေနဲ့မျောပြီးတော့အလောင်းလည်းမရပျောက်နေတာတွေလည်းရှိနေပါသေးတယ်လူတွေမဟုတ်ပါဘူးကျွဲတွေနွားတွေဆိုတာလည်းအများကြီးပဲရေနဲ့မျောပြီးတော့သေကုန်ကြတာလို့နေပြည်တော်အခြေစိုက်ပရိဟိတအဖွဲ့တစ်ခုကပြောဆိုထားပါတယ်နေပြည်တော်မှာစက်တင်ဘာလ17ရက်နေ့ကနေပြီးတော့စက်တင်ဘာလ13ရက်နေ့အထိရေကြီးမှုများဖြစ်ပေါ်ခဲ့ပြီးတော့ရေများဟာ10ပေကနေ14ပေအထိကိုမြင့်တက်ခဲ့တယ်လို့စစ်ကောင်စီကသတင်းထုတ်ပြန်ထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ်သတင်းကတော့ခရမ်းမြို့နယ်မှာရှိတဲ့ရာအိမ်မှုနဲ့အုတ်ချုပ်ရေးမှုတချို့ကိုဒီကနေ့မှစစ်တပ်နဲ့တက်ရောက်ဖို့အတွက်စစ်တပ်ကလာရောက်ခေါ်ဆောင်သွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီကနေ့စက်တင်ဘာလ15ရက်နေ့မှာခရမ်းမြို့ကရက်ကွက်အသီးသီးနဲ့ကြေးပါတချို့ကစစ်ကောင်စီခန့်ရာအိမ်မှုနဲ့အုတ်ချုပ်ရေးမှုတချို့တို့ကိုစစ်တပ်နဲ့တက်လာတက်ရောက်ဖို့အတွက်စစ်တပ်ကခေါ်ဆောင်သွားခြင်းဖြစ်တယ်လို့သိရပါတယ်ပြီးခဲ့တဲ့လတွေကတော့ခရမ်းမြို့နယ်မှာစစ်မှုထမ်းမှုအတွက်လူငယ်တွေကိုလမ်းစဉ်ခေါ်ဆောင်လျက်ရှိပြီးတော့တလကိုလူငယ်10ဦးအထိခေါ်ယူနေကယနေ့အချိန်ထိခရမ်းမြို့မှာစစ်မှုထမ်းမှုခေါ်ဆောင်ရသူလူဦးရေ90ကျော်ရှိနေတယ်လို့သတင်းချက်လက်တွေကသိရှိရကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ